ယနေ့တင်ဆက်ပေးခြင်းတဲ့ဆောင်းပါးကတော့ PDF နဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကစစ်ကောင်စီပြုတ်ကျသည့်အထိတိုက်ပွဲဝင်မှုပြင်ဆင်ထားတယ်ဆိုတဲ့ဆောင်းပါးကိုတင်ဆက်ပေးပါမယ်။55ချိန်မြောက်အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးမတိုင်မီကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကမြန်မာအရေးနဲ့ပတ်သက်တဲ့အဖြေတစ်ခုကိုစဉ်းစားခဲ့ပါတယ်။အာနာသိန်းစစ်ကောင်စီကဇူလိုင်လနောက်ဆုံးအပတ်မှာနိုင်ငံရေးအကျဉ်းသား၄ဦးကိုကြိုးပေးကွပ်မျက်ခဲ့ပါတယ်။2021ခုနှစ်ဖေဖော်ဝါရီလမှာအာနာသိန်းပြီးချိန်ကတည်းကစစ်ကောင်စီဟာအကြမ်းဖက်မှုတွေကိုရပ်တန့်ဖို့တောင်းဆိုထားတဲ့အာဆီယံဘုံသဘောတူညီချက်၅ချက်ကိုအကောင့်ထည့်ဖော်ဆောင်မှုဆန္ဒမရှိဘူးဆိုတာကိုလည်းပြသခဲ့ပါတယ်။ဆရာနာရှင်စန့်ကျင်ရေးဆန္ဒပြမှုတွေကအစိုးရအပြောင်းအလဲဖြစ်တဲ့အထိမဖြစ်ခဲ့ပဲနဲ့စစ်တပ်နဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကြားတိုက်ပွဲအခြေအနေတွေကပိုဆိုးလာခဲ့ပါတယ်စစ်ကောင်စီရဲ့တရုတ်ရုရှားနဲ့ဆက်ဆံရေးကတော့တိုးတက်လာခဲ့ပြီးတော့အိန္ဒိယနဲ့ဂျပန်ကစစ်ကောင်စီနဲ့ချင်းခွေရှာထိန်းကြီးတဲ့ထိတွေ့ဆက်ဆံမှုအထိပြုလုပ်ခါအကြမ်းဖက်မှုအဆုံးသတ်ဖို့နဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်လျှောက်လှမ်းဖို့တိုက်တွန်းခဲ့ပါတယ်နိုင်ငံရေးအကျဉ်းသား၄ဦးကိုကြိုးပေးကွပ်မျက်လိုက်တာဟာမြန်မာနိုင်ငံရဲ့နိုင်ငံရေးနဲ့လူသားချင်းစာနာမှုအကျက်တဲဆိုးရွားလာတာကိုထင်ဟပ်စေပါတယ်။အာဆီယံအလှည့်ကျဥက္ကဋ္ဌဟွန်ဆန်ကဒီနှစ်အစောပိုင်းမှာမြန်မာနိုင်ငံတို့တွားရောက်ခါသေတံကိုပြန်စင်းစားဖို့မင်းအောင်လှိုင်ကိုတိုက်တွန်းခဲ့ပါတယ်။အာဆီယံခေါင်းဆောင်အချို့ကလည်းအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ NUG နဲ့ဆက်ဆံမှုတွေပြုလုပ်ဖို့ထုတ်ဖော်ပြောဆိုလာတာတွေရှိပါတယ်။စစ်ကောင်စီကတက်ကြွလှုပ်ရှားသူလေးဦးအားကျိုးပေးကွပ်မျက်လိုက်တာကိုအလွန်စိတ်ပျက်ပြီးတော့မြန်မာနိုင်ငံတကူအခြေအနေပြန်ရောက်ဖို့ကတိပြုတယ်လို့အာဆီယံကပြောပါတယ်ဂျပန်နဲ့အမေရိကန်အပါအဝင်အခြားတိုင်းပြည်တွေကလည်းစစ်ကောင်စီရဲ့နိုင်ငံရေးအကျဉ်းသားလေးဦးအားကျိုးပေးကွပ်မျက်မှုကိုရှုတ်ချခဲ့ပါတယ်တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့စစ်တိုက်တိုက်ခိုက်နေရတယ်လို့ NUG ရဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့PDF တွေကိုလက်နက်တပ်ဆင်ပေးမှုကြောင့်စစ်ကောင်စီရဲ့စွမ်းရည်ကိုတန်တရာရှိလာခဲ့စေပါတယ်။ရဲတပ်ဖွဲ့ဝင်အများအပြားကတပ်ဖြတ်ခံရမှာကိုကြောက်ရွံ့သောကြောင့်နှုတ်ထွက်ခဲ့ကြပါတယ်။ဒီအတိုင်းသာဆိုရင်မြန်မာနိုင်ငံကဖြစ်နိုင်ခြေနှစ်ခုရှိပြီးတော့နှစ်ခုစလုံးကအနေရကြီးမသောခရဲရိုက်ခတ်မှုတွေလည်းရှိနေပါတယ်။ပထမတစ်ချက်ကစစ်ကောင်စီဟာတပ်ဖွဲ့ဝင်အရင်းအမြစ်ရရှိဖို့ရုန်းကန်နေရပြီးတော့တန်ခင်းတမန်ခင်းအရာအထူးကြံနေပါတယ်။ဆိုလိုတာကနောက်ထပ်ကျိုးပေးကွပ်မျက်မှုတွေအလျင်စလိုလုပ်ပြီးတော့ဆက်လက်နှက်ဝဲယူမှုတွေနဲ့ချင်းချောင်းငွေညှင်းမှုတွေရှိလာမှာဖြစ်ပါတယ်။အကျိုးဆက်အနေနဲ့မြမပြည်သူတွေပြည်ပကိုအစုလိုက်အပြုံလိုက်ထွက်ခွာပြီးနေဆက်ဒေသတွေမတည်မငြိမ်ဖြစ်လာမှုကအိန္ဒိချင်းအိန္ဒိယဘင်္ဂလားဒေ့ရှ်နဲ့ထိုင်းနိုင်ငံကိုအချက်ပေးမှာတန်တရာရှိစရာမလိုပါဘူး။စစ်ကောင်စီကအာဏာကိုကာလရှည်ထိန်းနိုင်တော့မယ်လို့ခံမှန်းခဲ့တဲ့ပြည်ပပညာရှင်တွေကလည်းအခုတော့စစ်ကောင်စီဟာကျူးလွန်ခဲ့တဲ့အမှားတွေအတွက်ထိုင်ကုန်ပြောက်တော့မယ်လို့ယုံကြည်လာပြန်ပါတယ်။ PDF နဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကစစ်ကောင်စီပြုတ်ကျသည့်အထိတိုက်ပွဲဝင်မှုပြင်ဆင်ထားတယ်ဆိုတာကိုလည်းပြသခဲ့ပြီးဖြစ်ပါတယ်။စစ်ကောင်စီကတိုင်းပြည်ကိုဆက်လက်အုပ်ချုပ်နိုင်လင်မယ်နယ်မြေအနေငယ်ကိုအကန့်အသတ်နဲ့သာထိန်းချုပ်နိုင်တော့မှာဖြစ်ပါတယ်။စစ်ကောင်စီရဲ့မိတ်ဆွေတွေဖြစ်တဲ့ရုရှားနဲ့တရုတ်ကရောဘလောက်ကြကြဆက်လက်နှက်တွေနဲ့ထောက်ပံ့ပေးနိုင်မလဲစစ်ကောင်စီရဲ့အာဏာတပိုင်းတစဖြစ်လာမယ်ဆိုရင်တရုတ်နဲ့ရုရှားကထောက်ပံ့မှုမပြုလုပ်တော့မှသေးကြပါတယ်ဒုတိယတစ်ချက်ကတော့စစ်ကောင်စီကအာဏာထိန်းနိုင်မှုဖြစ်နိုင်ပွဲဟာနီလန်းတွေကိုရှာဖွေနိုင်မလားဆိုတာဖြစ်ပါတယ်စွမ်းဆောင်ရည်ညံ့ဖျင်းမှုနဲ့ပြည်ပယုံကြည်မှုကြဆင်းမှုတို့ကြောင့်ခရိုနီလိုမျိုးစစ်ကောင်စီရဲ့ပြည်တွင်းမှာစီးပွားရေးလုပ်ငန်းရှင်ကြီးတွေကပြည်ပကိုထွက်ပြေးဖို့လို့စတင်ကြည့်နေကြပါပြီဒီလိုဖြစ်လာမယ်ဆိုရင်တော့အာဏာသိမ်းစစ်ကောင်စီပြိုလဲဖို့ဖြစ်လာနိုင်ပြီးတော့မြန်မာနိုင်ငံကိုတည်ရင်းစစ်ဖြစ်ဖို့လို့နှကန်းဝါကိုတွန်းပို့လိုက်နိုင်ပါတယ်တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့ PDF တွေရဲ့ကြားဘုံသဘောတူညီချက်မရှိတာကြောင့် NUG အတွက်တရားဝင်အုပ်ချုပ်ရမှာခက်ခဲစေနိုင်လို့ပြည်ပနိုင်ငံတွေမြန်မာအရေးမှာပါဝင်လာနိုင်ပါတယ်ရက်ဆက်ကြမ်းကြုတ်တဲ့ဒေသဆိုင်ရာစစ်ဗျင်တွေအုပ်ချုပ်တဲ့1990ခုနှစ်တွေကအာဖဂန်နစ္စတန်လိုမျိုးအကြမ်းဖက်အဖွဲ့အစည်းတွေကျဆားရနေရာတစ်ခုလိုမြန်မာနိုင်ငံကအဆုံးသတ်မှာကိုစိုးရိမ်နေကြပါတယ်ဒီလိုဖြစ်နိုင်စေကိုမြန်မာပြည်သူတွေသာမကဒေသရင်းအင်အားကြီးနိုင်ငံတွေကပါဆန္ဒမရှိကြပါဘူးလောက်ရက်တွေအတွက်လမ်းကြောင်းပြောင်းမှုနဲ့
မြန်မာနိုင်ငံကိုအလုံးဖြစ်တဲ့ဒီမိုကရေစီနိုင်ငံတစ်ခုအဖြစ်ပြောင်းလဲမယ့်အစီအမံတွေကိုသဘောတူညီဖို့အာဏာသိမ်းစစ်ကောင်စီအတွက်အချိန်ရှိနေပါသေးတယ်။အာဏာသိမ်းစစ်ကောင်စီကအာဆီယံဘုံသဘောတူညီချက်50ချက်ကိုအလေးနက်ထားအကောင်အထည်ဖော်ကငြိမ်းချမ်းရေးဆွေးနွေးမှုကိုအထောက်အကူဖြစ်စေသောပတ်ဝန်းကျင်တစ်ခုကိုဖန်တီးရမှာဖြစ်ပါတယ်။ယနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဒီလောက်ပါပဲရှင်။အဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။